လေးစားပါတော့ပြည်နယ်လွတ်တော်ဥက္ကဋ္ဌကြီးနဲ့တကွာအစိုးရဖွဲ့ဝင်ဝန်ကြီးများလွတ်တော်ကိုယ်စားလှယ်တော်ကြီးများနဲ့တမတော်သားလွတ်တော်ကိုယ်စားလှယ်တော်ကြီးများအားလုံးမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေကြောင်းသုမကောင်းတောင်းရင်နှုတ်ခွန်းဆက်တအပ်ပါတယ်လေးစားပါတော့ပြည်နယ်လွတ်တော်ဥက္ကဋ္ဌကြီးခင်ဗျာလွတ်တော်ဥက္ကဋ္ဌကြီးခွင့်ပြုချက်အရယနေ့ကျင်းပပြုလုပ်တဲ့ဒုတိယအကြိမ်အချင်းပြည်နယ်လွတ်တော်18ကြိမ်မြောက်ပုံမှန်အစည်းအဝေးတတိယနေ့မှာကချင်ပြည်နယ်အစိုးရအဖွဲ့ကိုစားဘန္နာခွန်စီမံကိန်းနဲ့စီးပွားရေးဝန်ကြီးဌာနဝန်ကြီးအနေဖြင့်ကမ်ပိုင်တီစီးပွားရေးနယ်မြေစီမံကိန်းအကောင့်ထဲပေါ်ဆောင်ရွက်နိုင်ရန်ကိစ္စနဲ့ပတ်သက်၍ပြည်နယ်လွတ်တော်တို့တင်သွင်းသွားမှာဖြစ်ပါတယ်ကမ်ပိုင်တီကုံတွယ်ရေးစခန်းတမိုင်းအချင်းကမ်ပိုင်တီကုံတွယ်ရေးစခန်းဟာကချင်ပြည်နယ်ဝိုင်းမော်မြို့နယ်ကမ်ပိုင်တီမြို့မြန်မာတရုတ်နယ်စပ်တွင်တည်ရှိကမြစ်ချနာမြို့မှ85မိုင်กว่าဝေးပြီးတရုတ်ပြည်နယ်ဆက်မှ6ဖာလုံခန့်အကွာတွင်တည်ရှိပါတယ်တရုတ်ပြည်လူသမရနိုင်ငံယူနန်ပြည်နယ်ပေါ့ဆန်းခရိုင်ထိန်ချုံမြို့နယ်နှင့်နန္ဒမိတ်ချင်းထိဆက်လျက်ရှိကာနယ်ဆက်မှထိန်ချုံမြို့အထိ51မိုင်ခန့်กว่าဝေးပါတယ်ကမ်ပိုင်တီကုံတွယ်ရေးစခန်းအား2003ခုနှစ်ဒီဇင်ဘာလ25ရက်နေ့၌စတင်ဖွင့်လှစ်ခဲ့ပြီး2006ခုနှစ်ဂျွန်လ14ရက်နေ့တွင်လုပ်ငန်းအခြေအနေအရရကြောင့်ယာယီရုပ်သိမ်းခဲ့ပြီးအဆိုပါကမ်ပိုင်တီစခန်းအားအစင်းမြစ်တွင်ဖွင့်လှစ်ပေးရန်တရုတ်ပြည်သူတမရနိုင်ငံတန်ယုံမှတဆင့်တင်ပြလာမှုကြောင့်ပြည်သူတမရမြန်မာနိုင်ငံတော်အဆိုရဝန်ကြီးချုပ်ယုံမှ2009ခုနှစ်ဂျွန်လ28ရက်နေ့သာအမှတ်ဖြင့်ခွင့်ပြုမိန့်ထုတ်ပြန်ပေးခဲ့ပြီးဖြစ်ပါတယ်ထို့ကြောင့်ကမ်ပိုင်တီကုံတွယ်ရေးစခန်းအား2009ခုနှစ်အဂူလာတရားနည်းတွင်နိုင်ငံတော်အဆင့်စခန်းအဖြစ်တရားဝင်ပြန်လည်ဖွင့်လှစ်ပေးခဲ့ပါတယ်။ကမ္ဘာကြီးကုံတွယ်ရေးစခန်းအဖြစ်ဖွင့်လှစ်ထားရှိသည့်နှစ်ထပ်ရုံးအဆောက်အဦးသည်ကချင်ပြည်နယ်အေးချမ်းတာယာရေးနှင့်ဖွံ့ဖြိုးရေးကောင်စီ၊စီးပွားရေးနှင့်ကုသောင်းရောင်းဝယ်ရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးရုံးတို့၏လမ်းညွှန်ချက်အရတရုတ်ထိန်ချုံလမ်းဖောက်လုပ်ရေးအဖွဲ့နှင့် CBI ကုမ္ပဏီတို့မှပူးပေါင်း၍ RC နှစ်ထပ်ရုံးအဖြစ်ဆောက်လုပ်လူဒန်းခဲ့ခြင်းဖြစ်ပြီးအဆောက်အဦဆောက်လုပ်ထားရှိသည့်မြေနေရာသည် NDAK ဥက္ကဋ္ဌဦးစခုံတင်ရင်းမှနေဆက်ကုံတွယ်ရေးစခန်းအဖြစ်အတုံးပြုရန်ပေးအပ်လူဒန်းခဲ့ခြင်းဖြစ်ပါတယ်။ကမ္ဘာဒီကုံတွယ်ရေးစခန်းဟာရခိုင်ရာသမြေဧရိယာမှာ 10.99 ဧကဖြစ်တော်လဲစခန်းရာသမြေဧရိယာပေါ်တွင်မြေပိုင်ရှင်ရှိသည့်ဧရိယာနှင့်လမ်းမြေဧရိယာတို့အားပြန်လည်ပေးအပ်ခဲ့ရသည့်အတွက်လက်ရှိမြေဧရိယာမှာ3.983ဧကဖြစ်ပါတယ်။ကမ္ဘာဒီကုံတွယ်ရေးစခန်းတွင်နိုင်ငံကုံတွယ်မှုဆိုင်ရာမူဝါဒများညှိနှိုင်းဆောင်ရွက်နိုင်ရန်နှင့်ကုံတွယ်ရေးစခန်း၏ဆောင်ရွက်ချက်များကိုအထက်အဆင့်ဆင့်သို့တင်ပြလမ်းညွှန်မှုခံယူဆောင်ရွက်ရန်ကုံတွယ်ရေးဦးစီးဌာနပုံစံစစ်ဆေးမှုများကိုစီစစ်ကြမှတ်နိုင်ရန်အကောက်ခွန်ဦးစီးဌာနလူဝင်ထွက်ဆိုင်ရာကိစ္စရပ်များကိုစီစစ်ကြမှတ်ဆောင်ရွက်နိုင်ရန်လူမှုကြည့်ကြရင်းနဲ့ပြည်သူ့အင်အားဦးစီးဌာနအခွန်အရရဆိုင်ရာများကိုစစ်စစ်ကြက်မှတ်ဆောင်ရွက်နိုင်ရန်အတွက်ပြည်တွင်းအခွန်ဦးစီးဌာနငွေကြေးဆိုင်ရာကိစ္စရပ်များကိုထိန်းသိမ်းနိုင်ရန်အတွက်မြမစီးပွားရေးဘဏ်လုံခြုံရေးကိစ္စရပ်များကိုဆောင်ရွက်နိုင်ရန်အတွက်မြန်မာနိုင်ငံရဲတပ်ဖွဲ့စသည့်အခြေခံအဖွဲ့အစည်း6ဖွဲ့ဖြင့်သာကုန်သွယ်မှုဆိုင်ရာကိစ္စရပ်များကိုဆောင်ရွက်လျက်ရှိသဖြင့်စားတောက်ကုန်ပစ္စည်းများကိုစင်စစ်ကြက်မှတ်ဆောင်ရွက်ရန်အစားအသောက်နှင့်ဆေးဝါးကုတ်ကဲရေးဦးစီးဌာနတရားမဝင်မော်တော်ယာဉ်များကိုစင်စစ်ကြက်မှတ်နိုင်ရန်ကုန်လမ်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကျန်းမာရေးကိစ္စရပ်များကိုဆောင်ရွက်နိုင်ရန်အတွက်ကျန်းမာရေးဦးစီးဌာနမျိုးစေ့နှင့်အပင်များကိုစင်စစ်ကြက်မှတ်နိုင်ရန်စိုက်ပျိုးရေးဦးစီးဌာနတရိတ်ဆန်များပုံသွင်းမှုကိုဆောင်ရွက်နိုင်ရန်အတွက်မွေးမြူရေးနှင့်ကုသရေးဦးစီးဌာနသာသုံးသူကိစ္စရပ်များကိုဆောင်ရွက်နိုင်ရန်အတွက်သာသုံးသူရေးရဦးစီးဌာနစသည့်ဌာနဆိုင်ရာများဖွဲ့စည်းတာဝန်ပေးအပ်ရန်လိုအပ်လျက်ရှိပါသည်။ကမ်ပိုင်တီကုံတွယ်ရေးစခန်း၏ကုံတွယ်မှုအခြေအနေဆက်လက်တင်ပြပေးသွားမှာဖြစ်ပါသည်။ကမ်ပိုင်တီကုံတွယ်ရေးစခန်းမှတဆင့်တစ်ဖက်တရုတ်နိုင်ငံနှင့်ကုံတွယ်မှုဆောင်ရွက်လျက်ရှိရာမှာပို့ကုံတွင်တရုတ်တရှုငပြောဖရဲသည်ပြောင်းငရုတ်အစိုးတန်ရာဘာအမ်တဆန်တန်တတုရိုင်းဇဘခွန်လောင်သာလောင်သာတောင့်တို့ကိုအဓိကထားတင်ပို့လျက်ရှိပြီးတွင်းကုံတွင်ဓာမီဩဇာတိရှုစကူတန်ချောင်းတန်တယ်နစ်ဆက်ဆက်ပစ္စည်းများ
မော်တော်ဆိုင်ကနဲ့ဆက်ဆက်ပစ္စည်းများအဝတ်အထည်အမျိုးမျိုးတာယာနှစ်ကျွတ်ပလတ်စတစ်ပစ္စည်းများဗီလက်မြေ PVC ပိုက်တို့ကိုအဓိကထားတင်သွင်းလျက်ရှိသည့်အတွက်2019-2018ဘဏ္ဍာရေးနှစ်တွင်ပို့ကိုအမေရိကန်ဒေါ်လာ 85.98 တန်းတွင်းကို 30.89 တန်းတောင်ရနိုင်ခဲ့ပါ၍စုစုပေါင်းကုန်သွယ်မှုပမာဏ116.645ဒေါ်လာတန်းဆောင်ရွက်နိုင်ဒေါ်လာတန်း2018ခုနှစ်မီနီဘတ်ဂျက်တွင်ပို့ကုန်အမေရိကန်ဒေါ်လာ 81.532 တန်းတွင်းကုန် 12.834 ဒေါ်လာတန်းဆောင်ရွက်နိုင်ခဲ့ပါ၍စုစုပေါင်းကုန်သွယ်မှုပမာဏမှာ 84.236 ဒေါ်လာတန်း18-19ဘဏ္ဍာရေးနှစ်တွင်ပို့ကုန်164.138ဒေါ်လာတန်းတွင်းကုန်32.3439ဒေါ်လာတန်းဆောင်ရွက်နိုင်ခဲ့ပါသဖြင့်စုစုပေါင်းကုန်သွယ်မှုပမာဏ196.448ဒေါ်လာတန်းအကောင့်တွေပေါ်ဆောင်ရွက်နိုင်ခဲ့ပါတယ်။ဆောင်ရွက်ခဲ့တဲ့ကုန်သွယ်မှုပမာဏအပေါ်အခွန်အရရကောက်ခံရရှိမှုအနေဖြင့်2019-2018ဘဏ္ဍာရေးနှစ်မှာ 6403.5 ကျပ်တန်းရွှန်းငွေ95,253 ယွမ်2018ခုနှစ်မီနီဘတ်ဂျက်တွင် 3,404.8 ကျပ်တန်းနှင့်တရုတ်ယွမ်ငွေ 6,085.915 ယွမ်2018-19ဘဏ္ဍာရေးနှစ်မှာ 9,226.6 ကျပ်တန်းနှင့်တရုတ်ယွမ်ငွေ 194,645 ယွမ်လို့ကောက်ခံရရှိခဲ့ပါတယ်။ကမ္ဘာဒီကုန်သွယ်ရေးစခန်းမှတဆင့်တရုတ်နိုင်ငံဘက်သို့ကုန်စည်စည်းမှုဆောင်ရွက်လျက်ရှိရာမှာ2019-2018ဘဏ္ဍာရေးနှစ်တွင်ပို့ကုန်ယင်ကြီး1,590စီးပို့ကုန်ယင်ငယ်4စီးတွင်းကုန်ယင်ကြီး5,589စီးတွင်းကုန်ယင်ငယ်1,653စီးစုစုပေါင်းယင်အစီးရေ18,804စီး2018မီနီဘတ်ဂျက်တွင်ပို့ကုန်ယင်ကြီး9,965စီးတွင်းကုန်ယင်ကြီး1,929စီးတွင်းကုန်ယင်ငယ်1,329စီးစုစုပေါင်းယင်စီးရေ13,223စီး18-19ဘဏ္ဍာရေးနှစ်တွင်ပို့ကုန်ယင်ကြီး28,000စီးပို့ကုန်ယင်ငယ်17စီးတွင်းကုန်ယင်ကြီး19,690စီးတွင်းကုန်ယင်ငယ်3,052စီးကုန်သွယ်မှုဆောင်ရွက်ခဲ့ပါ၍စုစုပေါင်းယင်အစီးရေ59,952စီးရှိသည့်အတွက်တရက်လင်းပြားမြ163စီးကုန်သွယ်မှုဆောင်ရွက်လျက်ရှိပါတယ်ကုန်သွယ်မှုဆောင်ရွက်လျက်ရှိသည့်ယင်များအပြင်ကိုယ်ပိုင်ယင်ဖြစ်တော်လာလျက်ရှိသည့်ယင်များအခြားခီးတော်လာရေးယင်များယင်များလည်းနေ့စဉ်နဲ့အမျှကမ်ပိုက်ဒီကုန်သွယ်ရေးစခန်းများအားဖြတ်တန်း၍တော်လာလျက်ရှိပါတယ်ကမ်ပိုက်ဒီကုန်သွယ်ရေးစခန်းဟာတစ်ဖက်တရုတ်နိုင်ငံနှင့်ကုန်သွယ်မှုပြုအားမှာကချင်ပြည်နယ်၏အဓိကကျသောကုန်သွယ်ရေးစခန်းဖြစ်သည့်အတွက်အစင်မြင့်တင်ရန်အမှန်တကယ်လိုအပ်လျက်ရှိရာကချင်ပြည်နယ်အစိုးရအဖွဲ့မှအစင်မြင့်တင်နိုင်ရေးစ조사ဆောင်ရွက်လျက်ရှိပါတယ်ကချင်ပြည်နယ်အစိုးရအဖွဲ့အနေဖြင့်ခီးသွွားလုပ်ငန်းများဖုံဖြိုးတိုးတက်လာစေရန်ပြည်တွင်းငြိမ်းချမ်းရေးလုပ်ငန်းစဉ်များကိုအထောက်အကူပြုစေရန်နိုင်ငံတော်အကြီးအကဲများ၏လမ်းညွှန်ချက်များဖြစ်သော Ecotourism လုပ်ငန်းစဉ်များအားအထောက်အကူပြုစေရန်ရည်ရွယ်ပြီးကမ္ဘာ့ဒီနယ်စပ်ခိတ်အားနိုင်ငံတကာဝန်ထွက်ခိတ်အဖြစ်အတိမတ်ပြုတိုးမြှင့်ဖွင့်လှစ်ပေးရန်ပြည်ထောင်စုအစိုးရအဖွဲ့ရုံးကို2019ခုနှစ်စက်တင်ဘာလမှစ၍တင်ပြခဲ့တော်လဲနယ်မြေအခြေအနေအရတော်၎င်းအခြေခံအဆောက်အဦများလိုအပ်ချက်အရတော်၎င်းဆိုင်းငံ့ထားရှိခဲ့ပါသည်အချင်းမီနယ်အစိုးရအဖွဲ့အနေဖြင့်ကမ္ဘာ့ဒီကုန်သွယ်ရေးစခန်းအားအစင်းမြင့်တင်နိုင်ရေးအတွက်အပတိုင်းဆက်လက်ကြိုးပမ်းဆောင်ရွက်လျက်ရှိပါသည်ဒါတော့ကျွန်တော်တို့ဦးစီးဆရာဖြင့်ကျွန်တော်တင်ပြသွားမှာဖြစ်ပါတယ်။နံပါတ်1မြန်မာဟိန်ရရင်းနှီးမြှုပ်နှံမှုဖွံ့ဖြိုးတိုးတက်ရေးကုမ္ပဏီလီမိတက်ဟာ26/12/2018ရက်စွဲပါစာအမှတ်ဖြင့်မြန်မာကမ်ပိုင်ဒီနယ်စပ်စီးပွားပူးပေါင်းဆောင်ရွက်မှုဇုံစီမံကိန်းဆောင်ရွက်ရန်အတွက်ကချင်ပြည်နယ်အစိုးရအဖွဲ့ကိုတင်ပြခဲ့ပါတယ်။2ကချင်ပြည်နယ်အစိုးရအဖွဲ့မှ18/5/2019ရက်စွဲပါစာအမှတ်ဖြင့်မြန်မာကမ်ပိုက်ဒီနယ်စပ်စီးပွားပူးပေါင်းဆောင်ရွက်မှုဆောင်ရွက်ရေးဆုံတည်ဆောက်ရေးစီမံကိန်းဆိုင်ရာအချက်အလက်များအားပြည်ထောင်စုအစိုးရအဖွဲ့ယုံတို့ပေးပို့တင်ပြခဲ့ပါတယ်။နံပါတ်3ပြည်ထောင်စုအစိုးရအဖွဲ့ယုံမှ31/8/2019ရက်စွဲပါစာအမှတ်ဖြင့်
ဝင်ကြီးဌာန73ဌာန73ခုဤသဘောထားမှတ်ချက်များနှင့်အတူနိုင်ငံတော်တမရယုံဤညွန်ကြားချက်အမှတ်1မြင်းဆောင်18ညွန်ကြားချက်အမှတ်3မြင်းဆောင်18နှင့်အညီဆက်လက်ဆောင်ရွက်ရန်ကချင်ပြည်နယ်အစိုးရအဖွဲ့ထံတို့အကြောင်းကြားခဲ့ပါသည်၄မြန်မာတရုတ်နယ်စပ်စီးပွားပူးပေါင်းဆောင်ရွက်မှုဆုံးတည်ထောင်အကောင့်တဲဖော်ဆိုင်အားပြည်နယ်အဆင့်ကော်မတီအားဘိုးကော်မတီမှ6ရက်9လ2019ရက်ရက်စောပါစာမှတ်ဖြင့်ကချင်ပြည်နယ်အစိုးရအဖွဲ့မှဖွဲ့စည်းတာဝန်ပေးအပ်ခဲ့ပါသည်ကချင်ပြည်နယ်ရင်းနှီးမြှုပ်နှံမှုကော်မတီမှ22ရက်9လ2019ရက်စောပါစာမှတ်ဖြင့်မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်တို့၎င်းစီမံကိန်းအစိုးပြုလာအားပေးပို့တင်ပြခဲ့ပါသည်နံပါတ်6မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်မှ2ရက်8လ2019ရက်စောပါစာမှတ်ဖြင့်မြန်မာကမ္ဘာ့ဒီနယ်စပ်စီးပွားပူးပေါင်းဆောင်ရွက်ရေးဆုံးလုပ်ငန်းအပေါ်လိုအပ်သည့်အချက်အလက်များအားသဘောထားမှတ်ချက်ပြန်ကြားပေးနိုင်ပါရန်ကချင်ပြည်နယ်အစိုးရအဖွဲ့ကိုအကြောင်းကြားခဲ့ပါသည်။ခုနှစ်ကချင်ပြည်နယ်အစိုးရအဖွဲ့ကနေ20ရက်17လ2019ရက်စောပါစာအမှတ်ဖြင့်မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်တို့တောင်းခံသည့်သဘောထားမှတ်ချက်များပြန်ကြားနိုင်ခဲ့ပါသည်။နံပါတ်8မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်အစိုးပြုချက်စီစဉ်ရေးအဖွဲ့မှ16ရက်3လ2020ရက်စောပါစာအမှတ်ဖြင့်အစိုးပြုချက်စစ်စစ်ရေးအဖွဲ့ဤတင့်မြင့်ဆောင်2020အစည်းအဝေးဆုံးဖြတ်ချက်များနှင့်အညီပြင်ဆင်တင်ပြရန်မြန်မာခင်ရ Investment Development Company Limited တို့အကြောင်းကြားပြီးကချင်ပြည်နယ်အစိုးရဖက်ထံမိတ်တူပေးပို့ခဲ့ပါတယ်။နံပါတ်9မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်အစိုးပြုချက်စစ်စစ်ရေးအဖွဲ့မှ20ရက်3လ2020ရက်စွဲပါစာအမှတ်ဖြင့်တန်ရာဇတနှင့်တဘာဝပောင်းရင်ထိန်းသိမ်းရေးဝန်ကြီးဌာန၏သဘောထားမှတ်ချက်များနှင့်အညီဆောင်ရွက်ရန်မြန်မာဟင်ရ Investment Development Company Limited တို့အကြောင်းကြားပြီးကချင်ပြည်နယ်အစိုးရဖက်တံမိတ်တူပေးပို့ခဲ့ပါတယ်။နံပါတ်10မြန်မာဟင်ရ Investment Development Company Limited မှကမ္ဘာဒီစီးပွားရေးနယ်မြေစီမံကိန်းနဲ့ပတ်သက်ပြီးကချင်ပြည်နယ်အစိုးရအဖွဲ့နဲ့မြန်မာဟင်ရရင်းနှီးမြှုပ်နှံမှုဖုံပြိုးရေးကုမ္ပဏီ Limited တို့အကြားချုပ်ဆိုမိနားလည်မှုစာချုပ်လား MOU မူကြမ်းအားကချင်ပြည်နယ်အစိုးရအဖွဲ့မှ27ရက်17လ2019ရက်စောပါစာအမှတ်ဖြင့်ပြည်နယ်ဥပဒေချုပ်ရုံးတို့သဘောထားမှတ်ချက်တောင်းခံခဲ့ပါတယ်။နံပါတ်17ပြည်နယ်ဥပဒေချုပ်ရုံးမှ22ရက်17လ2019ရက်စောပါစာအမှတ်ဖြင့်နားလည်မှုစာချုပ်လား MOU မူကြမ်းအားပြည်ထောင်စုဥပဒေချုပ်ရုံးတို့ပေးပို့တင်ပြမှုအပေါ်ပြည်ထောင်စုဥပဒေချုပ်ရုံးမှ14ရက်3လ2020ရက်စောပါစာအမှတ်ဖြင့်သဘောထားမှတ်ချက်ပြန်ကြားခဲ့ပါတယ်။နံပါတ်12အချင်းပြည်နယ်အစိုးရဖက်မှ14ရက်2020ရက်စောပါစာအမှတ်ဖြင့်စီမံကိန်းဘဏ် project ban အတွင်းထည့်သွင်းနိုင်ရေးအတွက်နိုင်ငံတော်စီးပွားရေးရာပေါင်းစပ်ညှိနှိုင်းရေးဘုတ်ကော်မတီနေပြည်တော်တို့ကျွန်တော်တို့ပေးပို့တင်ပြနိုင်ခဲ့ပါတယ်။နံပါတ်13 Company Development Company Limited မှ Company Nexus စစ်ဆေးရေးဂိတ်စုပေါင်းရုံးအစိုးရဝန်ထမ်းအင်အားအသုံးပြုမြေဧရိယာတရားဝင်အပြန်လည်လွှဲပြောင်းပေးအပ်ခွင့်နှင့်စစ်ဆေးရေးဂိတ်အဆောက်အဦအဟောင်းဟာဖြိုဖျက်ခွင့်ပြုပေးနိုင်ပါရန်တင်ပြလာမှုအပေါ်ကချင်ပြည်နယ်အစိုးရအဖွဲ့မှ19ရက်2020ရက်စောပါစာအမှတ်ဖြင့်စီးပွားရေးနှင့်ကုသရေးမွေဝန်ကြီးဌာနနေပြည်တော်တို့ဆက်လက်ဆောင်ရွက်ခွင့်တင်ပြဆောင်ရွက်ခွင့်ပြုနိုင်ရေးအတွက်ညှိနှိုင်းအကြောင်းကြားစာပေးပို့ခဲ့ပြီးဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ဦးစီးစရာနဲ့ဆက်လက်ဆောင်ရွက်မယ့်အခြေအနေများကိုတင်ပြခြင်းဖြစ်ပါတယ်။မြန်မာတရုတ်နိုင်ငံအဆင့်တွင်လည်းနေဆက်စီးပွားရေးပူးပေါင်းဆောင်ရွက်မှုဆုံးတည်ထောင်အကောင့်တဲဖော်ရေးနားလည်မှုစာချုပ်လာအား2019ခုနှစ်မေလ16ရက်နေ့တွင်တရုတ်နိုင်ငံဘေကျင်းမြို့၌လက်မှတ်ရေးထိုးခဲ့ပြီးဖြစ်ပါကြောင်း2018ခုနှစ်ဧပြီလ30ရက်နေ့တွင်ပြည်ထောင်စုအစိုးရအဖွဲ့၏အမိန့်ကြော်ညာစာအမှတ်52မြင်းဆောင်2018ဖြင့်မြန်မာနိုင်ငံဘက်မှမြန်မာတရုတ်ငယ်ဆက်စီးပွားပူးပေါင်းဆောင်ရွက်မှုဆုံးတည်ထောင်အကောင့်ထယ်ဖော်ရေးဆိုင်ရာဘိုးကော်မတီအားအဖွဲ့ဝင်22ဦးဖြင့်၎င်းလုပ်ငန်းကော်မတီအားအဖွဲ့ဝင်18ဦးဖြင့်၎င်းဖွဲ့စည်းခဲ့ပြီးဖြစ်ပါသည်မြန်မာတရုတ်နယ်စပ်စီးပွားရေးပူးပေါင်းဆောင်ရွက်မှုဆုံးတည်ထောင်အကောင့်ထယ်ဖော်ဆိုင်ရာဘိုးကော်မတီ၏ပထမအကြိမ်လုပ်ငန်းညှိနှိုင်းအစည်းအဝေးကို2018ခုနှစ်ဇွန်လ12ရက်နေ့တွင်စီးပွားရေးနှင့်ကုသရေးဝန်ကြီးဌာနနေပြည်တော်၌ကျင်းပပြုလုပ်ခဲ့ရာဘိုးကော်မတီအစည်းအဝေးဆုံးဖြတ်ချက်အရမြန်မာတရုတ်နယ်စပ်စီးပွားရေးပူးပေါင်းဆောင်ရွက်မှုဆုံးများတည်ထောင်ရန်အတွက်မြန်မာနိုင်ငံဘက်မှမူဆယ်တရုတ်နိုင်ငံဘက်မှကျဲကောင်မြန်မာနိုင်ငံဘက်မှကမ်ပိုက်တီတရုတ်နိုင်ငံဘက်မှထိန်ချုံဟိုရှောင်မြန်မာနိုင်ငံဘက်မှချင်းရွှေဝေါ်တရုတ်နိုင်ငံဘက်မှလင်ချန်းစတိဒေတာ၃ခုအားအိုးစုံဖရီးစုံအဖြစ်သတ်မှတ်ရထားမှုအပေါ်
နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်မှမူအားဖြင့်ခွင့်ပြုပါသည်ဖြင့်လုံထုံးလုံးနည်းနည်းအညီဆက်လက်ဆောင်ရွက်ရန်နိုင်ငံတော်အတိုင်ပင်ခံရုံးဝန်ကြီးဌာနမှ2018ခုနှစ်ဒီဇင်ဘာလ6ရက်နေ့တွင်အကြောင်းကြားခဲ့ပါသည်မြန်မာတရုတ်နယ်စပ်စီးပွားပူးပေါင်းဆောင်ရွက်မှုဆောင်တည်ထောင်အကောင့်တွေဖော်ဆရာဘိုးကော်မတီ၏စတုဒ္ဒအကြိမ်လုပ်ငန်းညီနိုင်အစည်းအဝေးကို2019ခုနှစ်အောက်တိုဘာလ4ရက်နေ့တွင်တချင်းပြည်နယ်အစိုးရဖွဲ့ရုံးမြစ်ချင်းနားမြို့၌ကျင်းပပြုလုပ်ခဲ့ရာအဆိုပါအစည်းအဝေးဆုံးဖြတ်ချက်အရမြန်မာကမ်ပိုက်တီနယ်စပ်စီးပွားရေးပူးပေါင်းဆောင်ရွက်မှုဆောင်နာမည်အစားကမ်ပိုက်တီစီးပွားရေးနယ်မြေအစီအမံကိန်းအဖြစ်ပြောင်းလဲသတ်မှတ်ရန်သဘောတူဆုံးဖြတ်ခဲ့ပြီးဖြစ်ပါတယ်။ကမ်ပိုက်တီကုန်သွယ်ရေးစခန်းတီမြန်မာတရုတ်နယ်စပ်ကုန်သွယ်ရေးလမ်းကြောင်းပေါ်တွင်တည်ရှိပြီးတရုတ်ပြည်သူ့သမ္မတနိုင်ငံအနေဖြင့် One Belt One Road OBOR စီမံကိန်းအကောင့်တွေပေါ်ဆောင်ရွက်နေသည့်ဖြင့်၎င်းတို့ဘက်အချမ်း၌ပေါ်ဆောင်နယ်စပ်ဂိတ်တွင်အစစ်မြစ်တင်ဆောင်ရွက်လက်ရှိရာမိမိတို့ကမ်ပိုက်တီနယ်စပ်ကုန်သွယ်ရေးစခန်းအားအစစ်မြစ်တင်ရန်လိုအပ်လျက်ရှိပါကြောင်းကမ်ပိုက်တီကုန်သွယ်ရေးစခန်းအစစ်မြစ်တင်ဆောင်ရွက်မှတာလျှင်အဝင်အထွက်လမ်းကြောင်းကျင်းကျောင်း၍လမ်းကျောပိတ်ဆို့မှုနောက်နေကြံ့ကြံ့မှုများကိုဖြေရှင်းပေးနိုင်မည်ဖြစ်ပါကြောင်းကုန်ပစ္စည်းစစ်ဆေးမှုများကိုစနစ်တကျစစ်ဆေးမှုဆောင်ရွက်နိုင်ပြီးမန်ကန်တီကုန်သွယ်မှုပမာဏရရှိစေရေးအထောက်အကူပြုနိုင်မည်ဖြစ်ပါကြောင်းတရားမဝင်ကုန်သွယ်မှုများကိုကျော်နယ်ပပျောက်စေရေးထိမ့်ချုပ်နိုင်မည်ဖြစ်ပါကြောင်းဒေတာခံပြည်သူများ၏အလို့အကန့်အခွင့်အလမ်းပုံမူရရှိလာပြီးလူမှုစီးပွားဖွံ့ဖြိုးတိုးတက်စေရေးအတွက်ဖြစ်လာမည်ဖြစ်ပါကြောင်းဖြစ်လာမည်ဖြစ်ပါသည်ကမ်ပိုက်တီဒေတာအားအစစ်မြစ်တင်ဆောင်ရွက်နိုင်ရန်အတွက်ကမ်ပိုက်တီစီးပွားရေးနယ်မြေစီမံကိန်းကိုကမ်ပိုက်တီဖွံ့ဖြိုးတိုးတက်ရေးကုမ္ပဏီလီမိတက်30ရာခိုင်နှုန်းနဲ့ယူနန်ထိန်ရင်ကုန်သွယ်ရေးကုမ္ပဏီလီမိတက်80ရာခိုင်နှုန်းဖြင့်ဖက်ဆက်တည်ထောင်တာတော့မြမဟင်ရယင်းနှုတ်နံမှုဖွံ့ဖြိုးတိုးတက်ရေးကုမ္ပဏီလီမိတက်မှအကောင့်တဲဖို့ဆောင်ရွက်ရန်စီစဉ်လျက်ရှိပါတယ်။မြမဟင်ရယင်းနှုတ်နံမှုဖွံ့ဖြိုးတိုးတက်ရေးကုမ္ပဏီလီမိတက်အနေဖြင့်ကမ်ပိုက်တီစီးပွားရေးနယ်မြေစီမံကိန်းအကောင့်တဲဖို့ဆောင်ရွက်ရာတွင်ကမ်ပိုက်တီမြေဧရိယာစုစုပေါင်း 85.639 ဧကဘော်မှာအခြေခံအဆောက်အဦများတည်ဆောက်ကာဒီပလိုပါအဖြစ်ဆောင်ရွက်သွားမည်ဖြစ်ပါတယ်။စီမံကိန်းစတင်အကောင့်တဲဖို့ဆောင်ရွက်ရန်အတွက်သက်ဆိုင်ရာဌာနခွင့်ပြုမိန့်များရရှိပါကပထမဦးစွာကမ်ပိုက်တီစစ်ဆေးရေးဂိတ်အစိုးရဝန်ထမ်းအင်အားခီးသွွားများနားနေဆောင်ယင်ရန်နာကွင်းနှင့်အများသုံးတပ်ဆင်ကားများတိစောက်နိုင်ရန်အတွက်ဇုံစီမြေဧရိယာစုစုပေါင်း 5.1 ဧကကို၎င်းဒုတိယအစီအစဉ်အဖြစ်လက်စစ်မီးနှင့်ရေရရှိရေးတို့ကို၎င်းဆက်လက်အကောင့်ထဲပေါ်ဆောင်ရွက်သွားမည်ဖြစ်ပါတယ်မြမဟင်ရယင်းနှမြုံနံမှုဖွံ့ဖြိုးတိုးတက်ရေးကုမ္ပဏီအနေဖြင့်ဒီပလိုပါဖြစ်ဆောင်ရွက်မိအစီအစဉ်အတွက်အမေရိကန်ဒေါ်လာ 22.4 မီလီယံကျပ်တန်းပေါင်း 22.4 တန်းမြန်မာကျပ်ငွေကျပ်ဖြစ် 33.6 ဘီလီယံဖြင့်အကုန်ကျခံတည်ဆောက်သွားမည်ဖြစ်ပါတယ်။တန်ရှိမြေဧရိယာများတွင်အရှိတောင်အာရှရင်ကျင်းမှုဒေသန်ဇုံ A 22.65 ဧကကုံသွယ်ရေးဖလှယ်ကုံသွယ်အုံစီဖလှယ်ရင်းနှင့်ထောက်ပံ့ပို့ဆောင်ရေးဧရိယာဇုံ B ချစ်တနမရှိဧကပုံစီဖလဲရင်းနဲ့ထောက်ပံ့ပို့ဆောင်ရေးဧရိယာဇုံဒီစနစ်တနမ69ဧကတိုင်ခမ်းများဇုံအီတစ်တနမ65ဧကဂိုးတော်များနဲ့ဆိုင်ခမ်းများဇုံ F 35.1 ဧကစတိလုပ်ငန်းများအားယင်းနှမြုံနံသူများဖိတ်ခေါ်ကဆက်လက်အကောင့်ထက်ပေါ်ဆောင်ရွက်သွားမည်ဖြစ်ပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေအခန်းငါအုပ်ချုပ်ရေးပုံမှန်252နိုင်တိုင်းဒေတာကြီးသို့မဟုတ်ပြည်내အစိုးရသည်ပြည်ထောင်စုအစိုးရကချမှတ်ထားသောမူဝါဒနှင့်အတော်၎င်းပြည်ထောင်စုဥပဒေနှင့်အတော်၎င်းမဆန့်ကျင်စေဘဲတိုင်းဒေတာကြီးသို့မဟုတ်ပြည်내အတွင်းအကောင့်ထက်ပေါ်ဆောင်ရွက်မိလုပ်ငန်းများနှင့်ဆက်လင့်သည့်စီမံကိန်းများကိုတတ်ဆိုင်ရာတိုင်းဒေတာကြီးသို့မဟုတ်ပြည်내လွတ်တော်၏သဘောတူညီချက်ဖြင့်အကောင့်ထက်ပေါ်ဆောင်ရွက်ရမည်ဟုပြဋ္ဌာန်းထားပါသည်ပြဋ္ဌာန်းထားသည့်အတွက်ဥပဒေနှင့်အညီဖြစ်စေရေးဆောင်ရွက်နိုင်ရန်မြန်မာဟင်ရယင်းနှမြုံနံမှုဖွံ့ဖြိုးတိုးတက်ရေးကုမ္ပဏီလီမိတက်မှအကောင့်တဲဖို့ဆောင်ရွက်မိကမ်ပိုက်တီစီမံကိန်းနယ်မြေကိုတင်ပြရခြင်းဖြစ်ပါတယ်။လေးစားပါတော့ပြည်내လွတ်တော်ဥက္ကဋ္ဌကြီးခမညာကမ်ပိုက်တီစီးပွားရေးနယ်မြေစီမံကိန်းအကောင့်တဲဖို့ဆောင်ရွက်နိုင်ရန်အသေးစားနဲ့ပတ်သက်၍2020ခုနှစ်ဖေဖော်ဝါရီလ20ရက်နေ့တွင်ကျင်းပပြုလုပ်တဲ့ကချင်းပြည်နယ်အစိုးရအဖွဲ့အစည်းအဝေးအမှတ်စဉ်၄မြင်းဆောင်2020တွင်တင်ပြအတည်ပြုခဲ့ပြီးဖြစ်ပါတယ်။ရင်တို့အတည်ပြုချက်ရရှိပြီးတော့ကမ်ပိုက်တီစီးပွားရေးနယ်မြေစီမံကိန်းအကောင့်ထက်ပေါ်ဆောင်ရွက်နိုင်ရန်ကိစ္စနဲ့ပတ်သက်၍ပြည်내လွတ်တော်၏အတည်ပြုချက်ရယူရန်အတွက်ကချင်ပြည်နယ်အစိုးရအဖွဲ့မှ21ရက်2020ရက်နေ့တွင်ညှိနှိုင်းပေးပို့ထားပြီးဖြစ်ပြီးက
ကျော်တင်အကြံပြုညှိနှိုင်းတုံ့တက်နိုင်ရန်ပြည်နယ်လွတ်တော်ကိုယ်စားလှယ်များဤထံဝေကိုယ်စားလှယ်တော်ကြီးများထံဝေငှထားပြီးလဲဖြစ်ပါတယ်။တို့ဖြစ်ပါ၍ကမ္ဘာတီစီးပွားရေးနယ်မြေစီမံကိန်းအကောင့်တဲပေါ်ဆောင်ရွက်နိုင်ရန်ကိစ္စနှင့်ပတ်သက်၍အကြံပြုဆွေးနွေးပေးပါရန်နှင့်အတီးပြုဝေးနှင့်အတီးပြုဝေးပါရန်လွတ်တော်ဥက္ကဋ္ဌကြီးများတဆင့်လွတ်တော်ကိုယ်စားလှယ်တော်ကြီးများအားလေးနက်ပန်